ါရှင်တာလွန်ခတ်သတင်းဌာနရဲ့တိုင်းနယ်ပြည်နယ်အသီးသီးကထင်ရှားသိထားကြတဲ့တွေကိုတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်။ကျွန်မကတော့ရှင်မင်းပါ။ဒီနေ့မှတင်ဆက်ပေးမယ့်သတင်းတွေကတော့အရှေ့မြောက်ပိုင်းတိုင်းစစ်ဌာနချုပ်ကို MNDAA ကသိမ်းပိုက်နိုင်ခဲ့တဲ့အကြောင်းစစ်ကောင်စီလက်နက်ဝဲယူတဲ့နေရာမှာပတ်သက်နေတဲ့ထိုင်းဗန်တွေကိုစစ်ဆေးသွားမယ့်သတင်းရူမဗန်ဥက္ကဋ္ဌနှုတ်ထွက်သွားတဲ့သတင်းလာအိုမှာမြမအရေးအလွတ်တဘောဆွေးနွေးပွဲပြုလုပ်တဲ့သတင်းTNL ကမိုးကုတ်မြို့နယ်ကစက်ကောင်စီစခန်းအားလုံးကိုသိမ်းပိုက်နိုင်ခဲ့တဲ့သတင်းဒီလိုစိတ်ဝင်စားဖို့ရသတင်းတွေကိုတင်ဆက်ပေးသွားပါမယ်ရှင်စက်ကောင်စီရဲ့အရှေ့မြောက်ပိုင်းတိုင်းစစ်ဌာနချုပ်ရမခါကိုဒီနေ့မနက်အစောပိုင်းကသိမ်းပိုက်နိုင်ခဲ့တယ်လို့မြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDAA ကကြေညာခဲ့ပါတယ်တိုင်းစစ်ဌာနချုပ်14ခုရှိတဲ့ထဲကပထမဆုံးစစ်တိုင်းဌာနချုပ်တစ်ခုကိုသိမ်းပိုက်နိုင်ခဲ့တာလည်းဖြစ်ပါတယ်။အရှေ့မြောက်ပိုင်းတိုင်းစစ်ဌာနချုပ်အနီးမှာအမှတ်626ထောက်ပတ်နဲ့ပို့ဆောင်ရေးတပ်ရင်းဆက်သွယ်ရေးတပ်စေတပ်အမြောက်တပ်ရင်းရင်းသွလောင်ရေးတပ်ရင်းဗတ်ဆောင်စိုက်ပျိုးရေးတပ်ရင်းတန်ကြပ်ကတပ်ရင်းတွေရှိနေသေးပြီးတော့မျိုးရင်းတိုက်ပွဲတွေလည်းဆက်လက်ပြင်းထန်နေတယ်လို့သိရပါတယ်ရှင်။မြန်မာစစ်ကောင်စီကလက်နက်ဝယ်ယူရေးမှာထိုင်းကုတန်ရောင်းဝယ်ရေးဘဏ်တွေကငွေအလွှဲပြောင်းလုပ်တဲ့ကိစ္စကိုဗဟိုဘဏ်နဲ့ငွေကြေးခဝါချမှုတိုက်ဖျက်ရေးအဖွဲ့ကစုံစမ်းစစ်ဆေးသွားမယ်လို့နိုင်ငံသားရေးဝန်ကြီးဌာနကဇူလိုင်လ24ရက်ကပြောကြားလိုက်ပါတယ်။ထိုင်းနိုင်ငံမှာမှတ်ပုံတင်ထားတဲ့လုပ်ငန်းတွေကစစ်ကောင်စီအတွက်အမေရိကန်ဒေါ်လာတန်130ဘူးရှိတဲ့လက်နက်နဲ့စစ်ရေးဆိုင်ရာထောက်ပံ့ရေးပစ္စည်းတွေတင်ပို့ခဲ့တယ်လို့မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂလူ့အခွင့်အရေးအထူးကိုယ်စားလှယ်တရန်အန်ဒရူးကပိကရလာကထုတ်ပြန်တဲ့အစီရင်ခံစာမှာဖော်ပြခဲ့တာပါ။ထိုင်းကဘဏ်၅ဘဏ်ကနေငွေအလွှဲပြောင်းလုပ်ပေးပြီးမနစ်ကထက်ဒီနှစ်နှစ်ဆပိုများတယ်လို့လည်းထောက်ပြထားပါတယ်ရှင်။မြန်မာနိုင်ငံရဲ့အစမ်းသာဆုံးစီးပွားရေးလုပ်ငန်းရှင်တွေထဲကတဦးဖြစ်တဲ့ရူမဘဏ်ဥက္ကဋ္ဌ Search Bank ခေါ်ဦးသိန်းဝေဟာစင်ကာပူအခြေစိုက်ရူမ Strategic Holdings Limited ရဲ့အမှုဆောင်ဥက္ကဋ္ဌရာဒူးကနေနှုတ်ထွက်လိုက်တယ်လို့ Bloomberg ကဇူလိုင်လ24ရက်မှာဖော်ပြထားပါတယ်။ဦးသိန်းဝေဟာမြန်မာနိုင်ငံမှာအာဏာပိုင်တွေရဲ့ဆက်လက်စစ်ဆေးမေးမြန်းခံနေရတာကြောင့်သူ့ရဲ့တားအကြီးဆုံးဖြစ်သူ Melvin Bank ကိုသူ့ရဲ့နေရာမှာခန့်အပ်လိုက်တာလို့ဆိုပါတယ်။သူ့ရဲ့တားအကြီးက Yoma Strategic Holdings Limited ရဲ့အမှုဆောင်အရာရှိချုပ်ဖြစ်လာတယ်လို့ပုတ်အဖွဲ့ဝင်တဦးလည်းဖြစ်တယ်လို့ Bloomberg ကဖော်ပြထားပါတယ်ရှင်။မြန်မာအရေးနဲ့ပတ်သက်ပြီးအာဆီယံဖွဲ့ဝင်နိုင်ငံတချို့လာအိုနိုင်ငံမှာဇူလိုင်လ24ရက်ကအလို့သဘောတွေ့ဆုံဆွေးနွေးခဲ့ကြတယ်လို့သိရပါတယ်။အင်ဒိုနီးရှားလာအိုနဲ့မလေးရှားနိုင်ငံတွေကနိုင်ငံသားရေးဝန်ကြီးတွေကမြန်မာအရေးနဲ့ပတ်သက်ပြီးအာဆီယံကချမှတ်ထားတဲ့ပုံသဘောတူညီချက်၅ချက်ကိုအကောင့်ထည့်ဖော်ရေးနဲ့ပတ်သက်ကြတယ်ဆွေးနွေးခဲ့ကြတယ်လို့ဆိုပါတယ်။လာအိုနိုင်ငံဗီယန်ချင်းမြို့မှာဇူလိုင်လ25ရက်နေ့မှာကျင်းပမယ့်အာဆီယံနိုင်ငံသားရေးဝန်ကြီးအဆင့်အစည်းအဝေးကိုတက်ရောက်ဖို့ရောက်နေချိန်မှာအာဆီယံနိုင်ငံတချို့ကနိုင်ငံသားရေးဝန်ကြီးတွေကမြမအရေးဆွေးနွေးခဲ့ကြတာဖြစ်ပါတယ်ရှင်။မန္တလေးတိုင်းမိုးကုတ်မြို့နယ်မှာရှိတဲ့စက္ကစီတက်စခန်းအလုံးကိုအပိသက်သိမ်းပိုက်နိုင်ခဲ့ပြီးစစ်တုံးပန်း30ကျော်နဲ့လက်နက်မျိုးစုံ200ကျော်သိမ်းဆီးရမိခဲ့တယ်လို့တန်းတက်မတော် TNL ကထုတ်ပြန်ပါတယ်။ခလာရ88ခလာရ88ခလာရ148ယူဟာမှုကြီးအခြေချကွက်ကဲနေတဲ့တက်စခန်းအလုံးကိုမနေ့ကညနေ 9:00 မှာအလုံးစုံသိမ်းပိုက်နိုင်ခဲ့တယ်လို့ဖော်ပြထားတာပါအတွဲလိုက်ပစ်တုံးလက်နက်ကြီးအပါအဝင်လက်နက်မျိုးစုံ83လက်120မမ2လက်60မမ11လက်87မမ1လက်ငကြင်းမီ3လက် Wi-Fi 1လက် RPG 2လက်ဂျမ်ပါ1စုံလေးလုံးတွဲတုံး1လက်တို့အပြင်လက်နက်ခဲယမ်းအမျိုးမျိုးကိုလည်းသိမ်းဆီးရရှိခဲ့တယ်လို့သိရပါတယ်ရှင်တန်လွင်ခတ်တဲ့ဌာနရဲ့တိုင်းနယ်ပြည်နယ်အသီးသီးကထင်ရှားသိထားကြခြင်းတွေကိုတင်ဆက်ပေးသွားကြတာပဲဖြစ်ပါတယ်။မြန်မာနိုင်ငံသူနိုင်ငံသားအားလုံးစိတ်အီချမ်းသာခြင်းကိုယ်အီကျန်းမာခြင်းနဲ့ပြည့်စုံနိုင်ကြပါစေရှင်။